အောင်တော့ငါလေးနဲ့ကွန်တခုတပေါ်လာပြီးတော့ခေရခရက်1986မလ6ရက်ညာတော်ကလေးလိုင်းမာကြီးဝိပဿနာကျောင်းတဲ့တာသနာမအောင်ဓမ္မယုံပဏိမိမာမွန်လဲ2နာရီနေ့ပင်ဟောနေကြမာတိပဋ္ဌာန်ဝိပဿနာတရားပွဲစဉ်ဒိဋ္ဌာမဓမ္မမာတိပဋ္ဌာန်ဝိပဿနာတရားအလုံးအထုတ်တူပြီးအထုတ်ပါ။ဘာကြောင့်မာတိပဋ္ဌာန်ဝိပဿနာတရားအလုံးကိုအထုတ်ပြင်းတယ်လဲ။သူတော်ငါမှာပါတဲ့အဘယ်လေးပါးမှလွတ်မြောက်မှုအတွက်မဟာတိပ္ပဒံဝိပဿနာတရားအလုပ်ကိုအားထုတ်ပြီနေအဘယ်လေးပါးဘောဂတာသုတောင်းကနေမှာအဘယ်လေးပါးအဘယ်ဆိုတာအယပကရေးချရပ်လက်တတ်ထားတဲ့အဘယ်ပါဠိလိုအပါယအဲဒီအပါယအပေါ်မှာကိုယ်တော်ပြုပြီးဉာဏ်စွာမရဘူးကိုယ်တော်ပြုလို့ဉာဏ်စွာမရဘူးဆိုတော့ဘယ်မှာပါလာတော့ကိုယ်တော်ပြုပြင်ရတယ်လို့ဆိုလိုတာပေါ့အဲဒီအပေါ်ပုံသာနာအဘယ်ဆိုတာကုသိုလ်ပြုကိုဉာဏ်စွာမရတဲ့နေရာကုသိုလ်ဉာဏ်မှမလုပ်ရတဲ့နေရာကုသိုလ်ဉာဏ်မှမလုပ်ရတဲ့နေရာမှလွန်မြောက်ဤအတွက်ကိစ္စမာတ္တမဟာတိပ္ပဌံဝိပဿနာတရားအလုံးအထုပ်သေးပြီအထုပ်ပါကုသိုလ်ဉာဏ်ပြုကိုမရတဲ့အဘယ်ဆိုတာငရေကတနည်းရပရိစ္ဆံကတဏီယပိဋ္ဌာကတဏီယအတုရကေကတဏီယလေးနေရာပါဠိတော်ဒီမှာတော့အတုရကေနဲ့ပိဋ္ဌာကိုပေါင်းပြီးအပေသုံးနေရာလို့ပြရတယ်ငယ်ပရိစ္ဆံပိဋ္ဌာလို့ဒီလောက်ပဲပြရတယ်အဲပိဋ္ဌာဥစ္စဝင်အတုရကေကိုပြီးကခွဲလိုက်တဲ့အခါကျတော့အပေလေးဌာနဖြစ်သွားတယ်အနုရဂေဆိုရက်တဏ္ဍဝရေကတော့လူလူရက်ကနေဝေးတဲ့ပုံလေကျွန်းပုံလေတန်းကတောကြီးပေါ်နေတဲ့အဲ့ဒီလိုနေရာတွေမှာအတုရဂေဆိုရက်တဏ္ဍဝရေနေတော့ဘုံမြခံလို့ညခံညဆံလို့နေခံလို့ငရေတစ်ပတ်နတ်တပိုင်းအဲဒီမဟုတ်ဘူးလေကုသိုလ်ကောင်းဖို့ပြုလုပ်ဖို့အခွင့်အရေးဟာရခဲ့တယ်ဘုရားကနေရတဲ့ကားလေအင်္ဂလန်ဆင်းဒုက္ခရောက်ဘုရားကလွန်လာပြန်တရားအဆောက်အုံသုံးလမ်းတာကမင်းကားတာနဲ့မင်းဘုဒ္ဓမင်းရဲ့လူမင်းရောက်ကနေဝေးနေတဲ့နေရာဆိုတော့လေရတဲ့တန်ခါယရနာ၃ခါဆိုတာဒီနေ့ပြောကောင်းနေနဲ့ဆက်စားဖို့ကမလွယ်ဘူးအဲ့တော့ကိုယ်ကောင်းမှုပြုွက်ရခဲ့တယ်တဲ့ဉာဏ်ကကိုယ်တို့လက်ကိုမရှိဘူးဆိုတာတော့ပြနေပါလေဒါကအတေတော်ကအမေဌာနမှာတတ္တဝအုပ်စုတစ်ခုပေါ့ကဝံကြီးကျေလို့လူရောက်တဲ့ဝေနံနဲ့အယထာနာတွေမှာကိုယ်တို့အကုသိုလ်အယောအကျိုးပေးခံရတဲ့အတွေ့အကြုံတွေတတ္တဝါတွေရှိတယ်ပိဋ္ဌာဆိုတာကတော့သစေအစိမ့်ဘယ်မြင်သာဆိုတဲ့ဟာမျိုးတွေပဲအဲ့ဒါတွေကလည်းလူနေနဲ့ဆက်ဆက်တဲ့အားတွေရှိတယ်လူနေနဲ့ဝေးတဲ့နေရာတွေရှိတယ်ဒီလိုလေကုသိုလ်ကောင်းမှုပြုွက်
งั้นไม่อยากชาบาวูเด้อเออโกไรกูโดไม่หลุดไหนมูเอ้ตุนเนี่ยก็อเมียเวรุตูรุด้วยยีรู้พี่แล้วก็อเมียเวรุสิเห็นเนาะตาลุตาลุโหลโซบีปัตตานุมรณะกูโดหลุดขึ้นยะบาเด้ปิตาตวยซ้อมนี่แหละทมิ้นลุหิ้นบะตวยน่ะจินจิจินเยสร้าดิชาพวยซ้าตัวละปิตาอเมียซ่าดิสิดีเด้အဲ့ဒါအပေလေးကသိရင်အတူတကယ်ပိတ်တာရဲ့အဲတိရိစ္ဆာန်ဆိုတာကတော့သိကြတဲ့အတိုင်းပဲလူတွေနဲ့ဆက်ဆံနေတာတိရိစ္ဆာန်ဘုံဌာနရဲ့လို့သိကြတော့မရှိဘူးလူတွေနဲ့ဆက်ဆံနေတယ်လူတွေရက်ွက်နဲ့ဆက်ဆံနေတယ်လူတွေနိစ္စတဲ့တော်ရဲမှရှိတယ်လူတွေအိမ်မှာမွေးထားတာရှိတယ်လူကိုယ်မှာရှိတယ်ပန်းဆိုတာလေလူကိုယ်ထဲမှာကိုယ်ပိုးမျိုးဖြစ်စေဆိုတာအစဉ်အလာပြောရဆိုစေရှိတယ်လူကိုယ်ထဲမှာကိုယ်တ attva အမျိုးအစားပေါင်းတော့80အကောင်ကြီးဆိုတာမပါဘူးအမျိုးပေါင်း80လို့သင်္ချာပြထားတယ်တမျိုးတမျိုးမှာကိုယ်အကောင်ကြီးဘယ်လောက်ရှိတယ်ဆိုတာမသိနိုင်ဘူးဒါလူကိုယ်ထဲမှာလက်ရှိလက်ရှိလူရဲ့ကိုယ်ထဲမှာကိုယ်ဒီပိုးဆိုတဲ့တ attva ကြီးရှိတာအဲဒါတိရစ္ဆာန်ပဲအန္တရိယံဘုံဌာနဆိုတာလူနေရကနေဆက်ဆက်နေတယ်လူနဲ့ဆက်ဆက်နေတယ်လူအတွင်းကပုတ်လူအပြင်ကခေါင်းမှတွေ့တဲ့ပန်းကြီးလူကြီးအိမ်ကြီးအထယ်ဝတ်မှာတွေ့ကနေတဲ့အင်းပန်းကြီးခေါင်းမှတွေ့တဲ့ပန်းအဲလူနဲ့ဆက်ဆက်နေတာရှင်ရင်ကျဘူးဘယ်စိတ်ဆာအဲဒီတဲ့ကြီးလာတော့ကျွဲတို့ကြောင်တို့ခွဲတို့ကျဲတို့ဝဲတို့နွားတို့ကျွဲတို့မြင်းတို့ဆင်းတို့ဆိုတာဒိဋ္ဌံလေအဲ့ဒါအပေစင်းမှာပါတယ်အပါယအပေလေးပါတယ်မှာဘိုးလည်းကုသိုလ်ပြုခွင့်ဉာဏ်များမရရှာဘူးဟိုတနေ့ပြောခဲ့တဲ့ပေစုပောတရဇပ်ညီကွေးမွေဝဲဝံခိုးဆိုတာဒိဋ္ဌံလောကကအပေစင်းတဲ့ပုံကိုယ်တွေပဲအဲဒါတို့ဇာနိတမဏိခါရဆိုတဲ့စိတ်ကောင်းလေးပေါ်ပြီးတော့ဥပုသ္ဆောင်လောဘဒေါသတွေနှိမ်နေတဲ့သီလကုသိုလ်သီလကိုဆင်ခြင်းနဲ့သီလနုဒ္ဓိသမထဘာဝနာကုသိုလ်တို့ပြုလုပ်ခွင့်ရပြည့်တဲ့အခါကျတော့နတ်ကြီးရောက်တယ်တဲ့သစ္စာပရာယနောအဲဒီတော့ကုသိုလ်လုပ်ခွင့်ရတဲ့တတ္တဝါနှိမ်နေပါပါရှိပါလေနေပါတယ်တတ္တဝါမှာလဲနာယီရှိတဲ့ရဲ့ရိုက်ရှိတဲ့လက်ရှိတဲ့အသက်တည်နေတဲ့နှိရှိတဲ့ကုရုံများများလောက်ဖြစ်မရဘူးတော့တိရစ္ဆာန်အပေစင်းဝင်တဲ့တိရစ္ဆာန်လောကမှာလဲကုရုံများများလောက်ဖြစ်မရဘူးအဲဒီတဲ့ကုရုံလောက်ဖြစ်မရတာငရဲအခုလူနေညီကြီးနဲ့ငြိဘူးဘာလူနေဌာနနဲ့အိုးအောက်မှာယူရနာတပေါင်းဝေးခွာတဲ့အရာလိုင်ကောင်းထဲမှာတိန်းဆိုဆိုတဲ့ငွေရဲ့အဲဒီအောက်မှာလဲယူရနာပေါင်းတပေါင်းဝေးတဲ့အရာဌာနကာလတုတ်ဆိုတဲ့ငွေရဲ့အဲအောက်အဆင့်ဆင့်ယူရနာတပေါင်းကြီးတပေါင်းကြီးရှားတယ်ဘိန်းဆိုကာလတုတ်ရောရောတာဘာနာမဟာတာဘာနာအဝီစီငွေရဲ့ကြီးဖြစ်တဲ့အင်းငင်းရတာကနုရယနုအယအယချမ်းသာနုမရှိပါဠိလိုနုရယအဲဗမာလိုပြန်တော့ရှင်းတော့ကနိရဲလို့ပမာမှုပြုတယ်အနုရဲဆိုတဲ့ဝါရကဒီနေ့ငရဲလို့အပံပြောင်းလာတယ်စလုံးပေါင်းနဲ့ပြောင်းလာတယ်ငရဲငရဲဆိုတာချမ်းသာမရှိတဲ့နေရာချမ်းသာမရှိတဲ့နေရာဆိုတော့ဆင်းရဲကြီးရှိနေတာပေါ့ရတောင်တခတ်လျက်တပြက်တစ်စိတ်ကအချိန်ခါကာလမလောက်မှခင်ရဒုက္ခကလောက်ခွင့်မရဘူးတဲ့။မြဲတမ်းဆင်းရဲနေ။မိအပူထိတဲ့အခါကျထိုးမိအပူလောင်တဲ့အနာရောဂါမပြောက်ခင်တစ်ဆက်တည်းပူပြီးဆင်းရဲဒုက္ခရောက်နေတယ်လို့ပေါ့။အဲအကြောင်းတစ်ခုကြောင့်
ောဂဝေဒနာတစ်ခုခုရတဲ့အခါအဲဒီယောဂဝေဒနာမပြောင်းမစိုးဆင်းဒုက္ခရောက်နေတယ်လို့ပဲအဲဒီဆိုတဲ့ဗုဒ္ဓနာမှာမပေါင်းကြာစီဆင်းဒုက္ခခံနေရတာဝိမူလောင်ရင်ပဲနာယူပိုင်းဓမ္မမဟုတ်ရေးပိုင်းဒီဆင်းရဲ့ရောက်သေးတယ်ယောဂဝေဒနာတစ်ခုနှိမ့်ပြခံရလို့ရှိရင်လေနိုင်ပိုင်းရေပိုင်းလာပိုင်းနှိပိုင်းအဲဒီတုန်းကပြောက်သွားနိုင်သေးတယ်အဲဒီရဲ့ဆိုတော့ဗုဒ္ဓနာရောက်သွားပြီဆိုရင်တော့နှစ်ပေါင်းများစွာလူရည်တဲ့နေ့ဆိုရင်သင်္ခါရအများကြီးပဲအာအဂုတကအာကြည့်ပြီဆိုရင်ပါဠိကဘာပြတ်ထားတော့မှတစ်ခါတည်းစဉ်းနေရတဲ့မေရိယဆိုတဲ့ငြိမ်းတဲ့ဒုက္ခကမလွတ်မြောက်ဘူးတဲ့။တခြားမပြည့်စုံတဲ့ကဘာကိုဆွေးပြီးတော့ငြိမ်းတဲ့ဒုက္ခခံရတယ်။အဲငြိမ်းရဲ့ငြိမ်းရဲ့ပြိဿံရဲ့ပိဋ္ဌာရဲ့အတူတူအဲဒီဒုက္ခတွေကလွတ်မြောက်ဖို့အတွက်ဒိဋ္ဌမန္တကမဟာသတိပဋ္ဌာန်ဝိပဿနာတရားအလုံးအထုံးနေပြီအထုံးပါလို့ဒီကောင်ကမှာတော့ကတော့ရတော့ဤကောင်မနာကိရဏကအဘယ်လေးကမှအခါခါတင်ကြည့်လို့ယဉ်ကျေးတာဖြစ်လို့ဒီလိုဆိုလို့တာသာကိုတစ်ပိုက်ချင်းတစ်ပိုက်ချင်းဖွဲ့ပြီးတော့ကသဘာကြောင့်ဝိကျဆက်လိုက်တဲ့အခါကျတော့အဘယ်လေးကမှအခါခါတင်ကြည့်လို့ယဉ်ကျေးပါလို့တဲ့မေတ္တရားဘုရားနိဗ္ဗာန်တရားတော်မြတ်ကိုလင်မြန်စွာရလိုပါ၏ဒီတော့ကဒီလိုဆိုလို့အဲဆိုတော့ယဉ်ကျေးနေတော့အဘိဓမ္မာပြောတယ်ငရဒိဋ္ဌဗုဒ္ဓအရူရကေဆိုအပေလေးပါးကလွန်မြောက်မှာမဟုတ်ဘူးအပေလေးပါးကလွန်မြောက်ရဲ့အတွက်မာသရိပဌာန်ဝိပဿနာတရားလုံးအထောက်ရအမယ်အမယ်ဝင်ရောက်အောင်ကျေဆောင်နေတဲ့အရင်းရက်တဲ့တရားခံကတော့ဒိဋ္ဌိပါပဲဒိဋ္ဌိဒိဋ္ဌိတက္ကာယဒိဋ္ဌိလို့ခေါ်တယ်အဲဒီတက္ကာယသက္ကာယဒိဋ္ဌိဆိုသက္ကာယယုံနာအပန်းကိုသက္ကာယလို့ခေါ်တယ်ဝိဇိယမြင်လို့သင်္ခါရတဲ့ယုံနာအဲ့ဒါသက္ကာယတွေပဲဝိဇိယမြင်လို့သင်္ခါရတဲ့ယုံနာတွေဆိုတော့မျက်စိရုပ်တရားမြင်ရတဲ့အခြင်းရုပ်တရားအဲ့ဒီမြင်ရတဲ့အခြင်းရုပ်နဲ့ဝိဇိယဒီမျိုးဟာတက်္ကာယပဲအဲဒီတက်္ကာယမှာသွဲတဲ့ဒိဋ္ဌိကဘယ်လိုသွဲလဲအတ္တလိပ္ပာအတ္တာလို့ဒီလိုသွဲတာဝိဇိယလို့ဒီလိုအမှန်နဲ့သိတာမဟုတ်ဘူးဒီဒိဋ္ဌိကအတ္တာလို့သိတယ်မြင်ရတဲ့အစိယကိုလည်းအတ္တာလို့ဒီလိုသိတယ်ဝိဇိယမြင်ရတဲ့အစိယနှစ်ခုပေါင်းစုံမှုတဲ့အခါကျတော့ပြေသွားပြီတဲ့ဖတ်တာအဲဒီဖတ်တာကလည်းအတ္တာလို့ဒီလိုနားလေတာဒိဋ္ဌိဒိဋ္ဌိဒိဋ္ဌိနဲ့နားလေပုံကအတ္တာယေဒီနဲ့မြင်ရတဲ့အခြင်းနဲ့ဆုံတွေ့တဲ့သဘောကလေးအမှန်ကတော့ဖတ်တာဆိုတဲ့နံပါရမတ္တရားပဲအဲဒါကိုဒိဋ္ဌိကအတ္တာလို့နားလေလိုက်တယ်မြေကြီးမြတ်ရှင်တွေ့တဲ့သဘောဖြစ်ပေါ်လာပြီတွေ့သွားပြီဆိုရင်ဉာဏ်ပြီးသိလာရောဉာဏ်ပြီးသိတာကလည်းဟောဒိဋ္ဌိကအတ္တလို့ဒီလိုနားလေတယ်ဉာဏ်ပြီးသိတာကလည်းနာမြေကြီးကလည်းယုတ်အခြင်းကလည်းယုတ်ပေါင်းလိုက်တော့နာယုတ်ဉာဏ်လုံးတင်ရတဲ့နာယုတ်ကိုဒိဋ္ဌိကအတ္တအနာကိုမြန်မာပြန်လိုက်တော့အသက်တဲ့ဝိရဏိယပြောတဲ့ရုပ်ရှင်တဏ္ဏကိတာရောက်တယ်မဟုတ်ဘူးဝိသယုံအစင်းယုံဉာဏ်ပြီးဉာဏ်အဲ့ဒီရုပ်နာကိုအတ္တလို့နားလေတဲ့ဒိဋ္ဌိအဲဒိဋ္ဌိအတ္တလို့နားလေတာဒိဋ္ဌိနားလေတဲ့အတ္တကိုမြန်မာပြန်တော့အသက်တဲ့လက်ပြားတဲ့ဝိညာဉ်တဲ့အဲ့ဒါပါဠိအတန်အတွက်ဖတ်ဖို့မသိတော့ဝိညာဉ်လို့ဖတ်တယ်ဝိညာဉ်မဟုတ်ဝိညာဉ်လို့ဖတ်ရတယ်ဝိညာဉ်လို့အတန်ထဲတဲ့အသက်လက်ပြဝိညာဉ်
งาเออดีจ้ะตัตตวะตะမျိုးอนีเนี่ยอกางตะမျိုးอนีเนี่ยဒိဋ္ဌိကอัตตาလို့ယုံဉာဏ်အပေါ်မှာနားလေတာอัตตาလို့နားလေတဲ့ဒိဋ္ဌိကြားတော့တင်ရတဲ့ယုံဉာဏ်တွေအပေါ်မှာလဲထုံနေတူဒိဋ္ဌိကอัตตาလို့နားလေတဲ့ပေးနေတော့သင်္ခါရရဲ့ယုံဉာဏ်စားတော့တုံဆိုပြီးသဗ္ဗံခအမှန်တည်းရတဲ့သင်္ခါရရဲ့ယုံဉာဏ်တွေ့ရတဲ့ဆွေးကံတိုင်းတာကောင်းတယ်ကြားဆိုပြီးသင်္ခါရရဲ့ယုံဉာဏ်ဉာဏ်ရောရဲ့ကျင်ဝန်တာပြင်းစိတ်ရဲ့အိတ်ရှင်ယုံမောင်းနှလုံးမသာဆိုတဲ့မနောဒွါရကယုံဉာဏ်အဲဒီယုံဉာဏ်ဒီမှာကတက်ခါရတယ်ကြီးတယ်အဲဒီတက်ခါရခေါ်တဲ့ယုံဉာဏ်ကိုအသက်လေးပြအတ္တမဟုတ်ပါဘဲနဲ့အသက်လေးပြအတ္တလို့နားလေယူဆွဲတဲ့ဒိဋ္ဌိအဲဒီဒိဋ္ဌိကြောင့်အခုဒီမှာပြောကြတဲ့ငရေတိသံဘိဒ္ဓအတုရေဆိုတဲ့အပင်လေးပါးကမလွတ်မြောက်နိုင်တာအမှန်တည်းကဝိပဿနာတရားလို့အားထုတ်တော့ဉာဏ်တိုင်းကြားတိုင်းနာတိုင်းကိုယ်စားတိုင်းသာစောင်းနေပြောင်းရှင်ငုံမော့ဧတောစိသာယေယောဝန္တအာယတိနဲ့ဆိုတဲ့၆ဒွါရယုံဉာဏ်သက်္ခာယတိဖြစ်ပေါ်တိုင်းဖြစ်ပေါ်တိုင်းတဏိကထံအမတ်တရားနဲ့အစမရတရားရှင်းပြီးတော့သုံးသပ်စစ်စစ်သုတေသနာလုံးလိုက်တဲ့အခါကျတော့အလုံးငယ်တော့ကတည်းအသက်လိုက်ပြအတ္တလို့နားလည်ခဲ့တာအမှန်ကအသက်လေးပြအတ္တမဟုတ်ပါပဲကလားယုံနေနေဒီလိုမျိုးသာရှိတာပဲအဲယောဂီပြောတော့မတ်စရာနဲ့မှတ်ပြီးတာဒီလိုမျိုးပဲရှိတာမတ်စရာမှတ်ပြီးတာမျိုးကလွဲပြီးတော့ဘယ်မတော့အသက်လေးပြအတ္တအဲဒီလိုအမှန်နဲ့ပြီးလာတယ်သမထရိပဒံဝိပဒနာတရားလို့ရှုမှတ်အားထုတ်လို့အတ္တလေးပြအတ္တလို့ယူဆတဲ့ဒိဋ္ဌိကိုပြုတ်တာပဲအဲဒီဒိဋ္ဌိပြုတ်ဖို့အတွက်ဒိဋ္ဌိမန္တမမဟာသရိပဒံဝိပဒနာတရားအလို့အားထုတ်တယ်ဆိုရင်အတုပါလို့ဆိုတာမဟာသရိပဒံဝိပဒနာတရားလို့အားထုတ်လို့ဒိဋ္ဌိပြုံးမှာဘယ်တိစ္ဆာပိဋကအတုကအပေလေးပါးကလုံးမြောက်နိုင်တယ်ဘုရားရံငရေကြီးရှင်ကြီးသေးသောကာလတို့ရောက်ရမှာရောက်ရတာပါဏမာတာပါဏအဝီစီဆိုတာငရေကြီးရှင်ကြီးအဲငရေကြီးရှင်ကြီးရဲ့အရလေးမျက်နှာမှာငရေငယ်တွေရှိသေးတယ်ဥဒ္ဒရာငရေလို့ခေါ်တဲ့ရာဘူးငရေလက်ပံတော်ငရေတန်လေးရတော်ငရေဘုံပုတ်ငရေအဲဒီငရေငယ်တွေရှိသေးတယ်ဘုံပုတ်ငရေဆိုတာဒီနေ့ကဒီလောက်အိမ်သားတွေရှိနေတော့ပြောရလွဲတဲ့အဲအိမ်သားဆပ်ပခြင်းလို့ခေါ်တဲ့ဒီလိုပြင်နေဆုံးပြီးရေနောက်လာရတော့ဟိုမှာပြည်ရန်ဆောက်ကြတဲ့ကံထဲမှာဆပ်ပခြင်းကံထဲမှာဒီလိုပြင်နေသေးဘူးဘလောက်ပုတ်ပြီးတော့ကအဆင်မပြေတယ်စဉ်းစားကြည့်အဲဒီတဲ့ဉာဏ်မြင်တော့ဝေယကောင်းနေပြင်းပြင်းထန်ထန်ကြကြည့်ပါလားဘလို့ဆင်းပြီးဆဲကြမလဲအဲ့ဒါဘင်ဘုံတဲ့ရှိဟာရအခေါ့ဒီလိုနေအပုပ်ရေအိုင်ထဲမှာမြုပ်လိုက်ပေါ်လိုက်မြုပ်လိုက်ပေါ်လိုက်နေဒီလိုနေရတာအဲ့ဒါဘင်ဘုံနေရဲ့ဒါနဲ့ဆင်းရတာပဲရေရေမိတ္တတောင်းမှာပဲဆင်းရနေတဲ့ဥပါပဲအဲ့ဒီမကောင်းတဲ့အနေနဲ့မကောင်းတဲ့အရာတွေနဲ့စောက်ပွေမြင့်ပန်နေတဲ့အဲ့ဒီအရင်တက်တဲ့ခါမှာမြုပ်လိုက်ပေါ်လိုက်မြုပ်လိုက်ပေါ်လိုက်တာဖြစ်နေမယ်ဆိုဘလို့ဆင်းရဲဒုက္ခရောက်မယ်စဉ်းစားကြည့်အဲဒီလိုအယတ္ထာနာတွေကိုရောက်တာဘာကြောင့်လဲဆိုတော့ကိုယ်ရင်းဆိုတဲ့တက္ကရာဒိဋ္ဌိတက္ကရာဒိဋ္ဌိအတ္တငါကောင်အသက်လိပ်ပြာကောင်ဒီလိုယူဆနေတော့အဲဒီငါကောင်အသက်လိပ်ပြာကောင်နဲ့အတူဘာဒီမိမိကိုယ်ကြီးကိုချမ်းသာစေချင်တာတိုးပွားစေချင်တာယူစီနဲ့ပတ်သက်လာလို့ရှိရင်လည်းပုံမှန်30နှစ်ပတ်နှုန်းကအပူအစံတွေတုံးခါနိုင်ခြင်းလေဒါမှဆန်းပါတဲ့တစ်ခါကြီးလို့ပြောခံရမှာကိုအဲ့ဒီကုံလေးကနဲ့မသေးရဲ့မစွန့်ရဲ့မတုံးရဲ့သူ့ဆောင်ထားတာဒီကုံလေးလိုခြင်းလို့
แต่ละบ้านจะอัตตาหรือส่วนนั้นผู้ชื่อนี่เนาะเด็กกายดุจีบ่ยุ่งนั้นก็เลยเด็กกายบ่มาอัตตาหรือส่วนนี่ดุจีป้องให้เด็กกายจ้ะเด็กกายดุจีเด็กกายดุจีอาจารย์ขึ้นไปแล้วตะเคียนีลูกอคอคันเนี่ยเอยีมรีก็เลยอัญโญดิบุรุษเนี่ยก็เลยเด็กกายชื่อแกအဲဒီလိုလေမြေမြေကတရားတရားမရှိဘူးအဲလင်းကတရားတရားရှိတယ်ဘုရားတရားတန်ခါယရဏသုံးပါးကျင့်လို့အလူရဲ့လင်းမြေမကွာတန်ခါရည်ရင်ပြေလူတာမဟုတ်အဲခိုးဖို့ရမယ်ဒီကပြေလူတယ်အဲအလူတင်းကုန်နဲ့နေတဲ့နေ့ကပြေလူလင်းကခရီးသွားဖို့ကိစ္စကြုံရတော့တနည်းကိုဘောမပြက်ထောင်ရပါငါစီးသွားစရာရှိလို့ဟုတ်ကဲ့ဟုတ်ကဲ့ဗောအင်းမြက်ွယ်ကြတော့လင်းအလိုကြမလုပ်ဘူးတဲ့မမျောတာကိုသိလိုက်သူလိုက်ရင်ကုံမဲကုံရင်တော့ဤလူတွေရော့သွားတတိယဆိုတော့အမီတို့မှရမှာမဟုတ်ဘူးဒီလိုအတွင်းနဲ့မမျောတယ်ဆိုတော့မေတ္တရာဒေါသအကုသို့ပဲပြည့်စုံပါမှာခင်မဲ့ပဲဆိုတော့လောဘအကုသို့ပဲအဲ့တော့လင်းကကြိုးကြောင်းမြဆုံးမှာတော့လင်းရဲ့မျက်မှောက်မှာတော့လင်းကြောက်တာနဲ့ကိုယ်တော်ဝတ်တွေမပြည့်အောင်စိတ်မပါပဲနဲ့ဆောင်ရက်အဲ့နောက်တော့အဲ့ဒီလင်းနန္ဒီရကသေးရောသေးတော့တာဝန်ကနတ်ပြည်မှာပထမဦးဆုံးဗုဒ္ဓမြတ်စွာဘုရားနဲ့တန်ခါတော်တွေကိုကြောင်းဆောင်လို့တဲ့တတိဘောနန္ဒီရတတိဆိုတော့ကြောင်းကမသေးခင်ကတည်းကတာဝန်ကနတ်ပြည်မှာကိုရောက်လာရင်နေဖို့အတွင်းဆိုဘုံပိတ်မှာတိုက်အင်းကြီးပေါ်နေတယ်ဗေနာမတိကြီးဥယျာဉ်ကသေသွားပြီဆိုတဲ့အခါကျတော့ကျန်ရတဲ့ဇနီးမျိုးတွေခင်ဗျာဝန်တာလုံးဆိုးလို့ငါသဘောညာစီမံနိုင်တော့မယ်ဆိုပတိဥယျာဉ်ရရှိခြင်းကအစဉ်အလာလာရောက်ပြီးတော့အလူခန်းကြီးရဲ့ယဟန်တော်နဲ့လူဘုံကိုလည်းလာကြတဲ့အခါဒီဆောင်တော့မင်းတော့ပဇက်ကပလိမလိမြည်မြည်တော့မတော်မတော်ဒီတိုင်းသွားခင်းကြီးအဲဒီလိုလောက်ပြီးတော့ကတွတ်တာတဲ့ညီတို့ကအဲဒါသိက္ခာယဒိဋ္ဌိအကြောင်းယူပြီးတော့ဖြစ်ပေါ်လာတဲ့ဝစီကအကုသိုလ်တွေဝစီကအကုသိုလ်တွေဘာရောက်ပေါ်လဲမနောကံစိတ်မမှန်လို့မမှန်တဲ့အတွေ့အကြံတွေဉာဏ်နည်းနဲ့အနုရဉ္ဇံတော်ဆရာသမားဆိုတဲ့ပုဂ္ဂိုလ်ဒီပေါ်မှာအမင်းမကြီးဘူးအမင်းကြီးတော့သိက္ခာမကြီးနဲ့သိက္ခာမကြီးနဲ့တော့တောက်ကြီးကပုဂ္ဂိုလ်မရှိတာနဲ့လွတ်လွတ်လပ်လပ်ကြီးဒီထဲကသင်္ကြန်တန်ထွာရင်ရော့မင်းကလည်းအားမရတော့နှုတ်ဝိဒကဝစီကအဲကာယကံကလည်းထိုင်မဲ့နေရာဒီမှာရောက်လာရင်ထိုင်မဲ့နေရာဒီမှာညစ်ညစ်ပတ်တည်ဖြစ်အောင်လှုပ်ထားတယ်အဲကာယကံတို့ပြည့်မကူမနိုင်တဲ့ပုံစံတွေကိုကူမတော့အဲဒီအကုသိုလ်ဟာလောလောဆယ်အကျိုးပေးတာတဲ့။ဘယ်လိုဒီလူမှန်ကြာကြာထားရင်ဘဝဝိရမဒုက္ခများနိုင်မယ်။အဲဒီကလူမှန်ကြာကြာထားလို့မဖြစ်ဘူးဝေဒဝဏ္ဏမင်းကြီးကဘလို့မြောင်တွက်လိုက်တယ်။ဝေဒနာကြီးဆိုင်ဆွဲပြီးတာဝန်နာနဲ့ကြီးကသူ့နေနန်းကြီးရစီသွားပြီးတော့ပြလိုက်ဦး။ဒီကမှဘင်းဘုံနေရင်ပြစ်ထလိုက်လို့အမေပြောတယ်။အဲ့ဒါဘလို့ညောင်လာပြီတော့ကတက်တဲ့ဒီတိုင်းကိုဒါဝိနာနဲ့ဟောတယ်ဘုရားအောင်ကခင်မနဲ့နေရောက်ကြပြီ။ဒီကံကုတုကောင်းလို့လို့တော့ဘလို့ရှင်ရင်ချမ်းသာရင်ပြည့်စုံနေတယ်။အခုရင်အကုတုတွေပွားနေသူတော်ကောင်းတွေလည်းဆဲတယ်ပြည့်မှားတယ်။အဲ့ဒါမျိုးလူပြည်မှာမထနိုင်တော့ဘူး။ဘယ်ပို့ရမယ်လို့ပြောတယ်။အာမပို့ပါနဲ့။ကိုယ်တော်ကောင်းမှုတွေလုပ်ပြရစီတောင်းမှန်နေတောင်းမှန်ပြီမရတော့ဘူးအကုသို့အကျိုးပေးလာပြီဟုတ်တယ်။ဘယ်နဲ့ကောင်းလဲအဲ့ဒီဘယ်မောက်မရဲဆိုတဲ့အားဖြင့်ပြစ်ထည်လိုက်တယ်တဲ့။အဲမင်းလိုက်ပေါ်လိုက်ပေါ်ချင်းချင်းချင်းနဲ့အပုတ်ကြီးတွေထဲမှာ။ဒါကငယ်ဆိုစင်းဒုက္ခတွေကလုံမြောင်ရင်းအတွက်ဘက်ကာယဒိဋ္ဌိရှင်းပြဖို့ရန်အတွက်ကိစ္စမာနသမာဓိဝထဝိပဿနာတရားအလုံးအားထုတ်ပြီးအားထုတ်ပါ။ဘာကြောင့်မာဓိပဒံဝိပဿနာတရားအလုံးအားထုတ်ခြင်းလဲ။အပင်၄ပါးကလွတ်မြောက်ရေးအတွက်
อาทุกข์นี่นี่อเมนี้มาพี่เรากัดลงว่ากัปปะกัปปะกัปปะระดับที่สิ้นอุทิศญาณนี่ที่สิ้นกัปปะบ่งอยู่กัดลงว่ากัดที่ลงว่าพี่ดองใช้ได้ดีเลยพี่ก็ศรีกุลกรรมรู้ဘူးဘူးပြည့်စုံမှာဘူးအကြီးအကျယ်ပြည့်စုံတယ်လို့ဆိုရဲတတ်ကြည့်ပုံပါတတ်သန္တရတာနည်းနည်းအမျိုးမျိုးနဲ့ပြင်ရတာနည်းနည်းတမျိုးမျိုးနဲ့ပြင်ရတာပေါ့လေနည်းနည်းအမျိုးမျိုးဒီနေ့ခေတ်ဆိုရင်အလုပ်မျိုးနည်းနည်းအကြီးဒုတိယကဘာစီတုန်းကဂျပန်နိုင်ငံညွန်ကြီးမှနာဂသတိမှအလုပ်မျိုးနည်းနည်းကြီးနဲ့အလုံးစားလိုက်တာဒီနေ့အထိစိုးစိုးနေမကုန်ဘူးအဲဂျပန်နိုင်ငံကလည်းကာကြီးတုံးပိုင်းမှာတတ်ထန္တရကာဆိုတော့အကျိုးဆုံးကနေဆုံးပြီးတော့ပြည့်စုံကြရတယ်ယောဂန္တရကာတဲ့ယောဂါဆိုကြီးနှိမ့်စင်ခံရတာဒီတုံးကတော့ပလိမ့်တို့ကြောက်တို့ဝန်းတို့ဆိုတာဟာအဲဒီကာယောဂါတွေပေါ့အကျိုးကြီးပြည့်စုံတာကြောင်ရောက်တာဝင်ပြီဆိုလဲအကျိုးကိုပြည့်စုံတာပဲ။ဩတောင်နေနေတာသုံးရောက်တောင်ရှိတယ်။ကြောက်ဝင်ခရောက်နေခရောက်ပဲကြံနေတယ်။ကျွဲအောင်မှာကြောက်ဝင်လို့ရှိရင်ခလောက်ပဲကြံနေ။ဩတောင်ရောက်ရင်ခရောက်ဆိုတာသူဝတ်ထည်တစ်ခုပေါ့။အဝတ်တကြားခါမှာစီးစီးပြီးတော့အဲရှိရနေနောက်ကိုရေးပြီးတော့အောက်ကိုကြိုက်တယ်လို့ခေါ်တယ်ကတောင်းကြိုက်တာပေါ့လေ။အဲဒါခရောက်တောင်ရုံမှာကြောက်ဝင်လို့ရှိရင်ခရောက်ပဲကြံနေ။ဝဲအုပ်ကြောက်ဝင်လို့ရှိရင်ခလောက်ပဲကြံနေတာ။ဒီလိုပြည့်စုံရ။ပလိယောကလည်းအကျိုးကိုပြည့်စုံတာပဲ။ဝဲယောကလည်းအကျိုးကိုပြည့်စုံတာပဲ။ဒီလိုမှ။အဲဒီနေ့တော့ပလိကြောင့်ဝန်းဆိုရဲယောဂါတွေကိုကာကွယ်နိုင်ပြီ။ဒါကံယောဂါမဟုတ်ဘူး။ဒီနေ့ကံယောဂါကင်းသာ။ကင်းသာတဲ့ယောဂါပြည့်စုံတာပဲ။ကိုယ်ကိုနှလုံးကိုယ်ကိုဆိုဒီနေ့ဒီနေ့ကာယယောဂာတွေအဲအကျိုးကိုပြည့်စုံတဲ့ယောဂာမျိုးတွေဒါအဲဒီယောဂာယောဂာဆိုကြီးနှိမ့်တဲ့လို့ပြည့်စုံတာကတော့ယောဂန္တရကံယောဂိကန္တရကံဆိုတာငတ်ပြီးတော့ပြေကြရတာဝိမနိငမတော့ဒီတတ်ပြရပြီးတော့ပါလေတခြားတခြားနိုင်ငံတွေမှာတော့မနေဘူးငါပြီးတော့ဒီကပြည့်စုံကြရတာကြီးငါပြီးပြည့်စုံရင်ဒီယောဂနှိမ့်ချက်ခံရဘူးပြည့်စုံရခြင်းတည်းအမျိုးမျိုးတည်းနဲ့ပြည့်စုံရခြင်းပြည့်စုံတဲ့ပုံစံကကတ်သုံးပါကတ်သုံးပါမှအခါခါသိကျင်းလို့ညီနေရပြီမေတ္တာဗုဒ္ဓနိဗ္ဗာန်တရားတော်မျိုးကိုသင်ရတော့ရလိုပါ၏လို့ဒီလိုဆိုရဲအဲဒီကတ္တုမကလွန်မြောက်ဖို့ဆိုတော့လေဒီကတ္တိကဘယ်ဘုံကိုချိန်ဆပြီးတော့ပေါ်လာတဲ့ကတ္တိလေယောဂါဆိုတဲ့ကမင်းကြီးဆိုတဲ့ပြည့်စုံခြင်းကငမောခေါင်းဝါမှုဆိုတဲ့ပြည့်စုံခြင်းကဒါနဲ့သက္ကာယဒိဋ္ဌိလက်တယ်မကင်းဘူးသက္ကာယဒိဋ္ဌိကဆင်းပွားလာတဲ့အခါကျတော့လောဘဒေါသဒေါနာကြောင့်လေငယ်မှုလို့ပြည့်စုံရခြင်းကတ်ထိုက်တယ်။လောဘကြောင့်ငမွက်ခြင်းကိုလေပြည့်စုံရတယ်။မောဟကြောင့်ယောဂနိစ္စခံပြီးတော့ပြည့်စုံရခြင်းကတ်နဲ့ယုံရတယ်။အဲလောဘတော့တော့မောဟပဲ။သူကသင်္ဒေနာတယ်။ကိုယ်ကလည်းတက္ကရာဒိဋ္ဌိပဲ။အဲတော့ကတ္တမကလမ်းမြောင်လို့ရင်လည်းကုသမန္တမမပြိမထံဝိပဿနာတရားအလုံးအာထုံတို့ကိုအာထုံပါဒါပဲအဆုံးကယက်ပြီစပါယက်ပြီစပါဆိုတာမသိတော့တဲ့အရာပေါ့နေခြင်းဉာဏ်မကောင်းတဲ့အရာနေလို့ဘာမှအကျိုးမရတဲ့အရာကိုယက်ပြီစပါလို့ခေါ်တယ်အဲဒီယဘုရှင်မှာပါတယ်လေဆိုတော့ကိုယ်ရဲ့အပေလေးပါးထဲမှာငရဲ့ဒိဋ္ဌံပိဋ္ဌာအဲ့ဒါကိုပြန်လို့ယူပုံနေရာရသွားပြီယဘုရှင်ပါမှာဘုရားပွင့်နေတဲ့အချိန်ငရဲ့ဗုဒ္ဓနာတိဋ္ဌံဘု
ตาปุถานาดูปุถานานี่ยောက်นี่มั้ยสวยแม่เนี่ยบุญเนี่ยนิพพานเนี่ยไม่ได้ไหนบุญเนี่ยอย่างแม่บุญนิพพานไม่ได้ไหนเนี่ยไอ้แค่ฐานะของรู้เออดิอตุเวเกก็ป้องกันได้เนี่ยตริษันปิฏฐาดูต้องเนี่ยอภิชิตะอะยาบาอภิเลยแม่บุญนิพพานก็ไม่ได้ไหนเนี่ยอภิเลยเนี่ยมันยัดอยู่สิบาเลยสวยဒီကပုဂ္ဂတိကောင်းတဲ့ဘုံဌာနလို့သိရင်သိရပါမယ်လို့အသက်ရှည်တဲ့နတ်ဆိုတော့ပြမပြမအတ္တေတပြမဆိုရုပ်တရားကြီးတဲ့အရူပပြမဆိုတော့နံတရားကြီးအဲဒီအတ္တေတအရူပပြမဘဝအဲဒါနဲ့တူဝိညာဉ်မောလိယနိဗ္ဗာန်တရားမရနိုင်ရဲ့အဖြစ်ရှိတဲ့အရာပဲဟောနောက်ပြီးတော့ပစ္စံတရိပစ္စံတရိဆိုတာအစဉ်ကဘယတိယတန်ခါယရဏသုံးပါးနဲ့စစ်စပ်ခွင့်မရတဲ့နေရာအဲ့ဒီအရာဒီအစဉ်ကလို့ဆိုတာပဲပစ္စံတရိဒီလိုရင်းနောက်ခင်မှာတော့အစဉ်ကမဟုတ်ဘူးမယ်လို့ဘယတိယတန်ခါယရဏသုံးပါးနဲ့စစ်စပ်ခွင့်မရတဲ့နေရာတွေရှိပါသေးတယ်လို့အတုံးကတော့ယရဏသုံးပါးနဲ့ဆက်ဆက်ခွင့်မရတဲ့နေရာအယက်အဲ့ဒါဟာဘုခုနိဗ္ဗာန်မရနိုင်တဲ့အဖြစ်ရှိလို့ရပ်ပြစ်စပါစဉ်းရင်တွင်ရတယ်။ဘုရားဗျာပြင်းနဲ့ဒီလိုအချိန်ခါနဲ့ကျင်းရပေမယ့်လို့ဘုရားမြတ်စွာဘုရားကိုမကြည်ဘူးတခြားအယုကိုကြည်ဘူးတဲ့အမိစ္ဆာဒိဋ္ဌိအယုရှိရင်အဲ့ဒီဥစ္စာတွေဒီအယူရှိသူအားလုံးရောက်ပြီဆိုပါစီးရင်လည်းဘုရားနဲ့ဘုရားတရားကိုကြည်ဘူးလေယန္နာသုံးပါးကိုကြည်ဘူးလေဆိုပေမဲ့လို့မဘောနိဗ္ဗာန်ရနိုင်တဲ့ဉာဏ်မရှိဘူးသူကလူအဟုတ်လို့လည်းခေါ်တယ်သူဟုတ်လို့လည်းခေါ်တယ်အဲ့ဒါလူတွေရဲ့ဘုရားမှာသာအတိုင်းဝန်နေမှာလည်းရှိနိုင်တယ်ပဋိသင်္ဍေနေတော့မှဉာဏ်မပါခဲ့ဘူးပဋိသင်္ဍေစိတ်မှာဉာဏ်ဆိုတဲ့အာမောဟမပါဘူးအာလောဘအာရောဓစိတ်နှမျိုးနဲ့ပဋိသင်္ဍေနေတဲ့သူအဘိဓိပုဂ္ဂိုလ်လို့ခေါ်တဲ့အတုကတိဟောလူကလူပဲဒါပေမဲ့ပဋိသင်္ဍေစိတ်မှာအာလောဘအာရောဓတောင်မပါဘူးဘာဟိမှမပါဘူးအဲဒီလိုပုဂ္ဂိုလ်နှမျိုးဒုက္ခမိဟိပုဂ္ဂိုလ်ဒီပုဂ္ဂိုလ်ဒီပုဂ္ဂိုလ်တွေကသာသနာ့ရင်းနဲ့ကြုံပြီးသာသနာ့ကျေရောလို့ဒါနသီလသမထဝိပဿနာဆိုပြီးဘာဝနာကုသိုလ်အလုပ်ကိုလုပ်နေတယ်လို့ဒီဘဝမတရားဘုရားနိဗ္ဗာန်တရားမရနိုင်ဘူး။ဒါကြောင့်သူလည်းရောဂိစပ္ပစီမှာထည့်ထားရတယ်။အဲဒါပေမဲ့လို့ဝရဏသုံးပါးကျေရတယ်လို့မဟာပြိဌာန်ဝိပဒနာတရားလို့အားထုတ်လို့ရှိရင်တော့ဩပါရမီတွေပြည့်စုံပြီးနောက်ဘဝမှာလွယ်လွယ်ကူကူမြတ်ဖို့နိဗ္ဗာန်ရနိုင်တယ်တဲ့ရပ်ပြည့်စုံပါစေလို့ဒီကနေ့တော်ရတာပေါ့ပါပတိတန်တွေညာရှိတယ်ပါပတိတန်တွေညာရှိတယ်လို့ဗုဒ္ဓမြတ်စွာဘုရားမပွင့်တဲ့အချိန်ခါမှာလူကြည့်ရတယ်ဘုရားမင်းနာဘွားနေပြီလို့ဒါဝိနာနဲ့ပြီးရတရင်ရတော့ဘုရားနဲ့နာမဟာရာရဲ့နင်းတော်ကိုရောက်လာတဲ့ကာလဒီလဆောရာယတိကြီးဆိုတော့ဘူးရှိတာပေါ့သူမပဋိပန်နေတော့ငြင်းပါလာတဲ့သူ့ပုဂ္ဂိုလ်ကြီးပဲဒါကြောင့်မလို့သူ့ဖြစ်ကဘာ40နောက်ဖြစ်ကဘာ40သိနိုင်တဲ့အဘိညာဉ်စွန့်ရင်လည်းတော့ပြည့်စုံတာဒါအဘိညာဉ်ရတယ်ဒီလာနဲ့ပြည့်စုံစေခဲ့တဲ့ပမာတိဘုရားဆိုရင်မိုးပြန်၊မြေရှိုးတကူအမျိုးမျိုးဖန်ဆင်းပြနိုင်တယ်။အဲဒီဆိုရင်လည်းပြည့်စုံတဲ့ကာလဒီကဆရာရင်တို့ကြီးဟာသေရတာမင်းသားငယ်ကလေးတွေ့ရမြင်ရတော့နောက်ပိုင်းဖြစ်မလဲလို့အဘိဓိဆိုရင်လည်းကြည့်လိုက်တဲ့အခါအဲတက်တော့35နှစ်မှာဘာရဖြစ်မလဲလို့သိတယ်။အဲဒါနဲ့ဝမ်းသာလို့လေဘုရားကြီးတော့သူဟောတဲ့တရားတွေနားပြီးကျင့်ရတတ်တော်လေးခြံလာတော့မယ်လို့ဝမ်းသာပြီးတော့
ပြည့်ရတော်မူတဲ့အဲဘုရားရှင်ရဲ့အချိန်ငါလူပြည်မှာရှိနေဦးမလားလို့သူရဲ့အာယုပင်ခါရခေါ်တယ်အဲ့က်နေရမယ်အချိန်ခါအဘိဉ္စွင့်နဲ့တုံးတဆင်းရင်ကြည့်လိုက်တော့မရှိတော့ဘူးတူရီဘယ်ရောက်နေမလဲဆိုတော့အဲအခုနေပြောတဲ့ဒီဃာကြီးနဲ့ခေါ်တယ်ကမ္ဘာပေါင်းများစွာအသက်ရှိတဲ့နန္တရားကြီးဖြစ်နေတဲ့အရုပဗြဟ္မဘုံကိုရောက်နေမှာတဲ့သူသိတယ်အဲဒီအရုပဗြဟ္မဘုံကလည်းရပ်ပြီးဖြစ်ပါစဉ်ဝင်နေအခုလည်းပဲဘုရားမရှိတဲ့အချိန်ခါမှာလူဖြစ်နေရလို့ရပ်ပြီးဖြစ်ပါစဉ်ဝင်နေရပ်ပြီးဖြစ်ပါတယ်မှာနှစ်ချက်မိတာဟောဒီဒေဝိလဆရာရဲ့သိကြီးဟာအဲ့တော့မှာပင်ကိုယ်ဉာဏ်ရှိပါရဲ့ခင်ဗျ။ဘုရားမြတ်စွာဘုရားရဲ့တရားတော်ကိုမဟာသရိပ္ပဏဝိပဿနာအထုံးကြီးကိုနားထောင်နာယူပြီးခဏကလေးရှုမှတ်လိုက်ရင်မတရားဗောဓိယနိဗ္ဗာန်တရားဆိုတာလွယ်လွယ်ကူကူနဲ့ညရနိုင်တဲ့အရေးချင်းသွင်းရည်ရှိတယ်။ဒါပေမဲ့လို့ဘုရားမရှိတဲ့အချိန်ခါဘုရားမပွင့်နေတဲ့အချိန်ခါမှာလာဖြစ်လို့ရပ်ပြီးဖြစ်ပါစဉ်ဝင်နေတယ်။အဲ့ဒီလိုအပြည့်မကင်းတဲ့အရာရှိဌာနမှာအခါခံသိကျင့်လုံးကြီးရာဖြစ်ရဲ့မေတ္တရာဗုဒ္ဓရာနိဗ္ဗာန်တရားတော်များကိုလင်မြန်စွာရလိုပါ၏လို့ဒီလိုဆိုလို့ရတယ်။မဟာတိရဏဝိပဿနာတရားအလုပ်ပါကြောင့်အထောက်ရတဲ့ရပ်ပြေရှင်းပါမှလွတ်မြောက်ရေးအတွက်အထောက်ရပါတယ်။အပြည့်မကင်းတဲ့အရာရှင်မျိုးကလွတ်မြောက်ဖို့။ဟောအပေသုံးပါးကတော့နှစ်ထပ်ကွန်းပေါ့။အပေထဲမှာလည်းပါတယ်။ရပ်ပြေရှင်းပါတဲ့မှာလည်းပါတယ်။ဉာဏ်လူမျိုး၅ပါးအဲဉာဏ်လူမျိုး၅ပါးတော့အများသိပါလေလေယေမေခောတုအမွေခံသားသောတမီးသောဥပရေမေမင်းအဲဒီ၅မျိုးပါဉာဏ်လူမျိုး၅ပါးလို့ဆိုတာပဲအဲယေဆိုတာအသုံးတိုင်ရင်တော့မိတ်ဆိုမင်းနဲ့ထိုနည်းအတူပဲအဲတခိုးဆိုတာတော့ဉာဏ်လူစစ်စစ်ပဲအသုံးတတ်တာမတတ်တာပြည့်စုံခိုးတာပဲအမေကသားတို့သမီးတို့မိဘတကနန်းမထောင်တဲ့သားသမီးတွေအဲ့ဒါယံသူဥပ္ပိနေမိယံသူအဲ့ဒီယံသူမျိုးငါးပါးကပြင်းတော့အောင်ဆိုတော့လူ့ဘဝလူလောကမှာဆိုဒီယံသူတွေကဆက်ဆက်နေရတာပဲအဲ့ဒါလူ့ဘဝလူလောကကလွတ်မြောက်မှဒီယန္တုရီကတခုမဟုတ်တခုကျင်းလို့မှာဆိုတော့နိဗ္ဗာန်အပြတ်ရောက်တဲ့အခါဒီယန္တုရီကကျင်းလို့မှာပေါ့အဲပြိဿုံဘံဘုရားလက်ရှိအချိန်ခါမှာတော့အာယုယန္တုရီကကျင်းလို့ဖို့အတွက်မဟာသီဝကံဝိပဿနာတရားအလုံးလေအထုပ်ဒီလိုဉာဏ်ဝိရိယစွန့်အင်းကလေးထိုက်တဲ့လိုအခြေအနေကြည့်ပြီးတော့ကာကွယ်ကာကွယ်လို့ရှိရင်ယန္တုရီ၅ပါးကလွတ်မြောက်မှာပေါ့လေသောကိစ္စမန္တမမဟာပရိပသံဝိပဒနာတရားအလုပ်ကိုဉာဏ်သုံးမျိုး၅ပါးကကျင့်လို့အောင်လေအထောက်ရမယ်ဝိပတိတရား၄ပါးထောက်ပြန်ချွတ်ရင်းတာကိုဝိပတိလို့ခေါ်တယ်အကောင်းကံဒီမကောင်းဖြစ်တာပေါ့လေအဲ့ဒါကိုထောက်ပြန်လေချွတ်ရင်းလေလို့ခေါ်တာကာလဝိပတိဥပရေမေမင်းအုပ်ဆိုးတဲ့အချိန်အဲဒါကာလဝိပါတိလို့ခေါ်တယ်ကာလတံပါတိဆိုတာဥပဒေနဲ့တရားသဖြင့်မင်းများဆိုးအုပ်တဲ့အချိန်ကကာလတံပါတိအဲဒီကာလတံပါတိကဖောက်ပြန်ပြီးတော့ကဆော့ရင်းပြီးဆိုတော့ဒါမကောင်းဖြစ်တာကိုဥပဒေနဲ့အုပ်ဆိုးတဲ့မင်းနေဥပဒေနဲ့အုပ်ဆိုးတဲ့အချိန်ခါကာလအဲဒီကလည်းလွတ်မြောက်ပါဖို့မဟာသီဝရဝိပဿနာတရားလို့အထောက်အမင်းဂရိဝိပတိဒါတော့နှစ်ထပ်ကွန်းပဲဂရိဝိပတိဂရိကောင်းသောသွားရာဌာနမကောင်းသောသွားရာဌာနသွားဖို့ကောင်းတဲ့နေရာသွားဖို့မကောင်းတဲ့နေရာအဲဒီမှာဂရိဝိပတိဆိုသွားဖို့မကောင်းတဲ့နေရာရောက်တာအပင်လေးပါဘုရားတိက္ခာမိန္ဒာလူကအပင်လေးပါရောက်တာဂရိဝိပတိပဲသွားနေရမကောင်းတဲ့နေရာရောက်သွားတယ်အဲဒါလည်းဘုံတကွန်ဖြစ်သွားပြီရပ်ပြီးဒီမှာလည်းပါတယ်ပါတယ်ပဲလေးပါးတွေမှာလည်းပါတယ်ဩဂရိဝိပ္ပတိဝိပ္ပတိနေရာ၄ပါးတွေမှာဂရိဝိပ္ပတိ
ว่าเป็นการเห็นบริการไปด่าอดุลเดชอเบลูบงูยาวยาดาดีเนี่ยวิบัติเดียดกูเอร่าลมยาคุมาดีบนาวิบัตินาเดียลูกอาดหัวละอุบลีวิบัติยกเงาเล็กนะยืนเล่นนักข้องนายกาซาบิละกงลงพี่สงยากันนี่นายกเดียดว่าไหมนักข้องสงว่าไหมนักข้างไปด้วยไหมยืนเพื่อเดียดว่าไหมเอเลดไปจูด้วยไหมสิ่งนั้นยืนซีด้วยละชงยืนด้วยละนะอุบลีวิบัติไอ้นี่อุบลีวิบัติอะวันนี้อาจจะไม่ชงยืนยืนเสร็จอาชีพอะไรก็เอาเนาะแต่ดีนะมันคือว่าตัวหลานมีทางเลือกอย่างช่างเลยมาเลยอาโม่แม่แม่เช่าตัวงั้นงั้นว่าชีวิตในนี้ยามจีบในเช่าตัวด้วยจ้ะเนี่ยเช่าก็โชดรู้จู้จู้อาอุบลีวิบัติอะมันเริ่มยาวในวิวเวลาใช้ได้สิเยอะขึ้นตัวอย่างนี้ขณะยังว่าตัวกันนายสิกุลในเชิงกุเออเชิงสิกุลมาเชิงสิกุลเลยสิเนี่ยเมื่อเองอะไรเชิงนั่นดิเออเราเนี่ยไปมาปองนี่มาที่คุณบอกบอกอยู่ว่าปองแต่เด็กปองปองบุตรเด็กแดงเออเราเนี่ยเชิงมาคุณนายมีสิไอ้ปองบุตรเด็กแดงอ่ะยี่เท่ยี่เท่อยู่เดินมาใส่ตาจ้อยไว้ก็เลยเยอะขึ้นอยู่เราจะไปมาแต่เออเยอะแต่สวยสวยกว่าเลยที่มียอดกว่าถ้าอุ้มไปบ้านดิเนี่ยเองอ่ะเชิงเยอะขึ้นกว่าถ้าเออเราไม่ใช่อ่ะอันเดียวเนี่ยเราสวยได้อ่าเรื่องอะไรวิบัติอะไรอะไรอัธรุลอยู่เนี่ยนะมาที่ไหนแล้วก็อย่าเล่นเลยก็แต่ยังไงนะอย่าตึงนะหัวใจเลยนี่อย่ากู้เส้นเนี่ยกู้บาดอย่างดอริยาโตตัววิโรตีริจายาเมื่อก็อย่างเงี้ยจ้าเลยแต่ที่อัธรุลแต่ยังจะต้องเปลี่ยนละเฮ้ยดูวิโรตีริมาจ้าไปเลยไปเลยมาเลยกองนี้ก้าเปลี่ยนดีอย่างเลยเปลี่ยนดีอย่างเลยตัวเราบัดนี้เมียอย่างเลยตระกามีเมียนาเมียอย่างอะไรเมียนี่อย่างเลยเนี่ยโย่เลยแม่เจ้าพระกระไรชี้ดูเลยก้าเออพี่เนี่ยกูรู้กูรู้ว่าเมื่อมาจะให้ใครเลยบ้างบอกเลยกูเลยกูว่าเนี่ยไล่มาตัวอ่ะบ้างบอกเนี่ยยี่นี่ตัวกามีอะไรแม่เจ้าพระผู้มีอาวุธนั่นเชิงกันดูเลยย่อบาตัวแม่เจ้าพระกระโดดยังกูรู้ดีเดียร์ดูกันเนี่ยบัดเดี๋ยวชี้ดูกันเบื่อละเออพี่กูรู้ว่าดีเลยแม่เจ้าพระง่ายตัวบาร์คงมันไม่เจ้าหูมาเนี่ยนี่เลี้ยงกูเลยกูว่าเราเจอเลยฮะเมื่อก่อนเพียงว่าประจัดดองมาเล่าในเดือนชีนิ้วดองเองงานเนี่ยเมื่อก่อนเพียงฮะกูประจัดมาเล่าในเนี่ยชีนิ้วเจ้าอ่อนลูกเองสิแต่ยังเด่นเลี้ยงชาวอาทุกการเลยมาดีไปแล้ววิบัตินาทีอาลูกมีอาลันเดบเบลันอาลีเจมาเมื่อสี่เดือนดูมาอาลีเจมาที่เราเลี้ยงชาวยังไงยังไงยินเลยชาวเจ้ายิ่งง่ายง่ายยิ่งเศร้าถ้าใครเขาได้ชอเล่บางจีวยอดเลยแต่ที่เราพูดมาตอนนี้เราอาถรรพ์ได้สูงไหมลูกที่เนี่ยการเนี่ยอาจารย์เนี่ยอาจารย์เนี่ยที่เราอาถรรพ์มาเออเราไม่รู้อะไรกูรู้มากันอุบลีวิบัติวิบัติเนี่ยลีบ้าเอาเงินบ้าอุบลีวิบัติก็เลยเองก็ชอยิ่งยิ่งดีมาข้าข้าติงกินแล้วยิ่งดีนะพี่เมียพูดอย่างนี้กันเดี๋ยวเราเนี่ยก็ลืมเงินเราอยากดูไปดูเอาสุดดอกชาอายุงาจีนเปลี่ยนรุ่นเธอตัวอังสุดอกเป็นล้มเลยคุณไอ้เจ้ามันดอยยิ่งตัวเขาอะคุณหลงเลี้ยงเจมีเลี้ยงบอกท้องท่านในนามาบุฟเฟ่มาเมื่อยมาเป็นยังไงจีนเนี่ยเลี้ยงสาวขาเอร่าคลุกได้โชเล่บีดว่าปังจื้อโอ้ปังจื้อรอโอรีเลยไม่เล่นอะไรตัวปังเนี่ยเป็นยังไงเลี้ยงกูได้กูไปย่าเราฮะรู้เป็นไงบ้างเนี่ยด้วยฮะป้าว่าคือเนี่ยโอนี่มาดิถ้าลาจ้าเฮ้ยบางโจนี่เอ้ยนี่จีบีอะไรเลยวันนี้โอ้ไม่ชงอะไรเป็นอะไรดาวมาเฉยมาด้วยนั่งจ้าบูแต่เราเลิกละได้ไหมเนี่ยเป็นยังไงก็เลยว่าละได้ไหมอันนี้เรื่องละกังวลมั้งที่นี่เลยที่นี่ส่งคนเลี้ยงอะไรจะไปไม่ช่วยไม่เบียดเบียนด้วยบางเรื่องเนี่ยเป็นวิธีว่าจีบดูว่ามาเอ้วิธีแบบตอนนี้มันเป็นยังไงบ่อยก็วิบัติ
กูไม่รู้กูไม่ยอมกันอันยอมอันชูอันลึกอันลึกเนี่ยอันยอมกูนะอันลึกกูกายไม่ยอมกันขอเลยอันยอมกูวันนี้ไม่ยอมกันขอเลยเฮ้ยไม่ยอมกันยังไม่ใช่หน้าบ้านเลยก้าวหน้าอันลึกก้าวหน้าอันยอมเสียนะไม่ยอมกันนับไม่ขอละก้าวหน้าอันลึกก้าวหน้าอันยอมเสียนะพี่สาวบอกอันนี้อะไรมาแต่ที่วิริยะดารินะที่ข้าพิรณีเนี่ยกายงานอัลลุบโยกาเลยอาการเบววิริยะอัลโยบโยกาเลยอาการเบอะไรแบบย่อมยันเชื่อเลยดอกอันนี้อะไรมาเนี่ยมาบาร์ดอกบูแต่ที่วิริยะมาบาร์ดอกบูแต่ที่วิริยะอะไรมาเนี่ยมาบาร์ดอัปยออลุติหาอากุโรอลุเตอากุโรอปยอติปยอกาวิปัตติเวมะกินยะบาโลอีโลสุตองลาไกได้ชิงโกญัคคเนย้ายเสร็จไล่เอปยอกาวิปัตติเวสุตองนี่โลไม่หาวุปยอกาวิปัตติเวกะกินหลออังกาลังโหติกังช่างหยองมันมันทากายกังวิริยังช่างมาอัตเวจังช่างมาเบิดเอ้ยเลยคุณปยอกาวิปัตติเวกินบาเมเสไอ้เจ้าก็เราที่ปยอกาวิปัตติเวไม่กินไหนนะบาจังเนี่ยทิฏฐิโตก็คือตึกกายทิฏฐิปยอกาวิปัตติเนี่ยปิสิเป็น4อยู่ชวนอยู่4อยู่มาปยอกาวิปัตติหาอัชุบเวไอ้ปยอกาวิปัตติหาตึกกายทิฏฐิเนี่ยเสร็จแล้วก็มาลาเลยငါတိုင်းနေတဲ့ခြင်းဆိုတက္ကရာဒိဋ္ဌိကငါတိုင်းနေတဲ့ခြင်းမကျင်းရဘူးမကျင်းရတော့ဒေါသမကျင်းရတဲ့ဒေါသဆိုလက်မရောက်ဘူးဗျက်ကနေရိုက်လိုက်တာပါဏာတိပါတာဖြစ်သွားပြီအဲ့ဒါဘယောကဝိပတ္တိငါဘယ်နဲ့ဘယ်နဲ့ပြောတာပဲဆိုပြီးတော့တုံ့ပြန်လေအဲပြန်တိုက်တယ်ဆိုတော့ဝစီဝစီနှုတ်ဘုရားကဝိပတ္တိတွေပဲဘုရားကဘုရားကဝိပတ္တိဘုရားအပြည့်တွေချုံရင်ကုန်ပြီဖောက်ပြန်ကုန်ပြီ။နောက်ဘုရားကဝိပတ္တိဘုရားကသိနေဖို့ရန်အတွက်ဒိဋ္ဌိပြုတ်ဖို့လို့မဟာသူကထံဝိပဿနာတရားအလုံးအတော်ရအမေ။ဝိပဿနာတရား၅ပါးဒါလည်းပြည့်စုံခြင်းသုံးပါးခြင်းဝိပဿနာဆိုတာပြည့်စုံသုံးပါးခြင်းမြတ်ဒီဘုရားတနာဆိုရင်းရပစ္စည်းချင်းအမေဘေးဆုံးမယ်အမိဘအနေနဲ့သာသမီဆုံးမယ်အဲအိမ်ဆောင်ရှင်အနေနဲ့ဘုံဘုံဆုံးမယ်အဲဇနီးဆုံးမယ်လို့ဒါပစ္စည်းချင်းလို့အမိဘအဘိုးဘွားတွေဆုံးမယ်ဒီလိုပစ္စည်းတာလေအဲ့ဒါဘုရားတနာမြတ်ဒီဘုရားတနာဘောကဘုရားတနာဆိုစီးတဲ့ဥစ္စာတွေပစ္စည်းတာမိကြောင့်ရေကြောင့်လေကြောင့်အကြောင်းသမီးမိကြောင့်တခိုးကြောင့်ဘရောဂဗျာဒနာဆိုတာအနာရောဂါနှိစ္စခံရတာဒိဋ္ဌိဗျာဒနာဆိုတာဘုရားဘာသာအယူပျက်စီးသွားတာသီလဗျာဒနာဆိုတာသီလပျက်စီးတာအဲဒီဗျာဒနာတရား၅မျိုးသီလဗျာဒနာသောဂါပြောတဲ့ဘယောဂဝိပတ္တိနဲ့ဆက်ဆံနေတဲ့သီလဗျာဒနာဘယောဂဝိပတ္တိရှင်ရိုက်တတ်လိုက်ပြီဆိုသီလဗျာဒနာသီလပျက်စီးတော့တာဘောအဲဘယောဂဆိုရင်တို့သီလဗျာဒနာသီလအကြီးနဲ့ပြည့်စည်ရတယ်ရောဂဗျာဒနာကံစိတ်ဤလိုအာရဆိုတဲ့အကြောင်းတမျိုးကြောင့်ယောဂပြည့်စက်တာဒါယောဂဗျာဒနာအဲဒီထဲမှာသီလဗျာဒနာသီလလုံအောင်ကျင်းရရတယ်သီလဗျာဒနာကျင်းတယ်ဝိဓိဗျာဒနာအယုံမှန်အောင်ဉာဏ်ရည်ပုဂ္ဂိုလ်တွေနဲ့ပေါင်းတဲ့ဆွေမျိုးမင်းများဘာသာဝါဒအမျိုးမျိုးတွေမှာပေပါတာအယုံဝါဒအကောင်းဆုံးလေလို့မသိရင်ဆွေမျိုးမင်းများသိအဲသိတော့မှန်မှန်ကန်ကန်ဗုဒ္ဓအယုံဝါဒကိုမြစ်တဲ့ကြည်ကြီးဝင်ကြီးလက်ခံလာနိုင်မယ်အဲဒီလိုဆိုတော့ဒိဋ္ဌိဗျာဒနာအယုံပြည့်စုံခြင်းဗုဒ္ဓဘာသာအယုံပြည့်စုံခြင်းတွေကလွတ်တာပဲအဲယောဂဗျာဒနာအပြည့်ဉာဏ်ဆောင်ပြန်တော်တဲ့အတိုင်းတန်နဲ့ဥစ္စာလှုပ်ရှားသွားလာပြန်တော်တဲ့အစာစားတော့ဒါကယောဂပြဒနာဒီကကျင်းနိုင်လို့ယောဂပြဒနာဒီကကျင်းအောင်လဲအတုဝိရိယနဲ့စောင့်ရှောက်မင်းရဲ့ရှိတဲ့ဥစ္စာတွေမပြည့်စုံနိုင်ဘူး
ကျင်းဖို့ရန်တွင်သိစာမတပငါသရိယထံဝိပဿနာတရားအလုံးအာထုတ်တဲ့အာထုတ်ပါအယုံမှပြည့်စုံကြတဲ့ကျင်းရောင်မှာသရိယထံဝိပဿနာတရားလုံးအာထုတ်လို့အရဟတမေအရဟတဘောဆိုတဲ့လောကုတ္တရာကုသိုလ်ရရင်တော့ယဟန္တာအဆင့်ရောက်ပြီးမိဘစီရင်အပြတ်ဆံရတဲ့အခါငါတိပြဒနာဆိုတဲ့ဘေးမှာစိုက်ပြဒနာတရားတွေအကုန်လုံးကလုံးမြောက်သွားနိုင်တယ်ယတနာတရား5ပါးအဲဒီနောက်တော့မိစ္ဆာဒိဋ္ဌိ62ပါးဆိုတာအခုရင်ကပြောခဲ့တဲ့ဒါကရဒိဋ္ဌိအတ္တဒိဋ္ဌိကိုဆက်တယ်လို့ပေါ်လာတဲ့အတူအခေါ်တွေအဲ့ဒီမိစ္ဆာဒိဋ္ဌိ60ပါးအတ္တဒိဋ္ဌိဘဂဝါဒိဋ္ဌိကျင်းစဉ်ပြီးဆိုရင်ဒီအတ္တဒိဋ္ဌိဘဂဝါဒိဋ္ဌိဆက်တယ်ဒီဖြစ်ပေါ်လာတဲ့အတူအခေါ်မိစ္ဆာဒိဋ္ဌိအကုန်လုံးလုံးတော့တာပဲအဲ့ဒါတိရိစ္ဆာန်ရေတဲ့ပြောနေလို့60နဲ့2ပါး60နဲ့2ပါးခွဲပြီးတော့ပြောရမှာပဲအခုတော့အရိယာနေတာအတူအခေါ်ဝဒနာပိုင်းဆိုင်ရာတွေဒါလည်းနားမလဲဒီနဲ့မဟာသရိကနာဝိပဒနာတရားအလို့ကျိုးရအားထုတ်ရင်လို့သိစပြီးတာပါပဲအနာမျိုး96ပါးဆိုတော့ရှင်းတော့သင်ကြပဲအဲဒီနည်းတော့အနာမျိုး96ယောဂဝေဒနာအမျိုးအစား96နဲ့မကတော့ပါဘူးအများကြီးအဲဒါကိုင်းကပြောခဲ့တဲ့သီလောင်းကနေမှအပယ်၄ပါးမှစပြီးတော့အနာမျိုး96ပါးတိုင်အောင်မကောင်းတဲ့အဆိုးတရားတွေကျင်းဝေးလို့ညင်းလေးစင်ပြောက်ကင်းလို့အတွေ့ဒိသမတပ္ပမဟာသီဝထံဝိပဿနာတရားအလုပ်ကိုအာထုတ်တဲ့ဘေးအာထုတ်ပါသူတောင်းနေုံနဲ့မလွတ်မြောက်ဘူးတဲ့ဒါကြောင့်ဟောင်းနာပင်နာကစပြီးတော့ခဏဒိမအာထုတ်လိုက်ကြပါဦး